မြန်မာနိုင်ငံတိုင်းကလုံးမှာအနူချမ်းစီးတယ်တက်ဖြတ်တယ်ဒါတွေမဆန်းတော့ဘူးလေတော်မီလောင်တော်ကြောင်လက်ကမောင်းခတ်တယ်အခုခိုးစိုးလူနိုင်သခိုးဓမြထောင်လဲရအကုန်ထွက်အဲ့ဒီသခိုးဓမြတွေခိုးစိုးလူနိုင်တွေအကုန်လုံးကဒီချိန်မှာအကောင်းဆုံးအခွင့်အရေးပဲလေကြိုက်တဲ့လောက်လူသက်ထောင်မကြတော့ဘူးကြိုက်တဲ့လောက်လူရက်ထောင်မကြတော့ဘူးအခုဘန်ကိုဓမြဝင်တိုက်တယ်မိသွားတယ်နိုင်ငံရေးသမားလောက်မှအပြစ်မကြီးတာကဘာပေါ်မှာအပြစ်အကြီးဆုံးကနိုင်ငံရေးသမားဘာလို့အပြစ်ကြီးရလဲဆိုသူတို့ပုံကံလို့သူတို့ပုံကံမှာသူတို့တိတ်ကြောက်တာကနကဘဘအရှိမပြောခဲ့တယ်လीသူတို့ကဒီအာနာကိုရထားပြီဆိုရင်အရန်ကောင်းတာကိုဘာနဲ့မှမလဲနိုင်ဘူးအဲလိုအရန်ကိုကောင်းလို့နဲ့ဒီအာနာကြီးကိုမစွန့်လွတ်နိုင်ဘူးမဖယ်ပေးနိုင်ဘူးအဲ့တော့ဒီသူတို့ကောင်းပြီညှုတ်ပြီဆိုတဲ့ဒီအာနာကြီးကိုရထားပြီဆိုရင်သူတို့ကိုဘယ်သူမှစွန့်ဒီအာဏာကြီးကဖယ်ပေးဖို့ပြောလာတဲ့အတိုက်ခံနိုင်ငံရေးသမားတွေကိုမဆိုသူတို့ကအဲ့ဒါသူတို့ရဲ့ကြီးမားတဲ့အနေပဲအဲ့ထက်ကြီးမားတဲ့အနေဆိုတာသူတို့မရှိတော့အဲ့တော့နိုင်ငံရေးသမားဆိုရင်ဒါအပြစ်ကြီးဆုံးပဲသူချိုးဖိတ်ပေးခြင်းလည်းပေးမှာပဲအထောင်နဲ့တက်တကြွချခြင်းလည်းချမှာပဲအနှစ်100 200ချခြင်းလည်းချမှာပဲဘာလို့သူတို့ဒီအာဏာကြီးကမစင်းပေးရရင်ပြီးရောသူတို့ကိုစန့်ကျင်ဘက်မပြောရင်ပြီးရောလीသူတို့အကြောက်ဆုံးကအဲ့ဒါပဲသူတို့အကြောက်ဆုံးကခိုးဆိုးလူနိုင်မဟုတ်ဘူးဘိမ့်မှုတွေစေးကြောက်မှုတွေဓမြမှုတွေမဟုတ်ဘူးမရိမ့်မှုတွေမဟုတ်ဘူးအဲ့ဒါသူတို့ဘာမှမထိခိုက်သူတို့ကိုထိခိုက်တာနိုင်ငံရေးသမားတွေပဲအဲ့တော့အခုလိုအချိန်မှာအဲ့ဒီခိုးဆိုးလူနိုင်တွေကပုံကန်ထကြွပြီးတော့သူတို့ကိုအေးမှမယူတာသူတို့ခိုးခြင်းသလောက်ခိုးထောင်ထဲရောက်သွားလဲခဏပဲမကြခင်လူငိမ့်ချမ်းသာနေပြန်လွတ်လာပို့တော့ထောင်ထဲမှာနိုင်ငံရေးသမားတွေကိုထားဖို့တော့မှထောင်ကမဆန့်အောင်မဆန့်တော့အဲ့ဒီခိုးဆိုးလူနိုင်တွေဆိုသူကပြန်လွတ်အခုစိတ်တက်ဖြတ်အခုချိန်တက်ဖြတ်လိုက်တယ်ကပီရီယာထဲဝင်လိုက်တယ်ဆိုလဲဘာတက်နိုင်လဲဒါမှမဟုတ်စစ်ထဲဝင်လိုက်တယ်ဆိုလဲဘာတက်နိုင်မလဲအခုချိန်မှာကြက်တလောက်တက်လို့ရနေတာပဲကာဘာယူလို့အကောင်းဆုံးအချိန်ပဲအခုချိန်လိုချိန်မှာကာဘာယူလို့အကောင်းဆုံးအချိန်ပဲအဲ့တော့ဒီခိုးဆိုးလူနိုင်သမားတွေကဘာမှဆိုအကုန်လုံရဲနေတယ်ဗျာဒါဒီကနေ့ဆိုရင်မန္တလေးမှာonline ဘောကနေငွေလဲလှုပ်ရှားသူတော့သူ့ကိုပတ်စံသိမ်းနေရတဲ့နဲ့သူ့ရဲ့အိမ်နာရာရောက်လာပြီးတတ်သွားတယ် online ဘောမှာငွေလွဲလှုပ်ရှားနေတဲ့သူပတ်စံသိမ်းနေရနဲ့သူ့အိမ်ကိုလာပြီးတတ်ပြီးတော့အဲ့ဒီပတ်စံသိမ်းနေရကိုယူသွားတယ်ပြီးသွားပြီလေသူ့ကိုဘယ်သူမှမလိုက်နိုင်တော့ရဲကလိုက်လို့ဖမ်းရင်တော့မှတပတ်လောက်ထောင်ထဲဝင်နေလိုက်ပြီးပြန်လွတ်လာတာပဲထောင်ထဲမှာနေစရာမရှိဘူးတခိုးတွေပြန်လှုပ်ပေးလိုက်မှာပဲအဲ့တော့ဘဘတို့ပြည်သူတွေအဓိကဘဘဘာလို့ဆိုးလို့ကျင်တာလဲဆိုရင်အခုလိုအချိန်ဟာဘဘတို့ပြည်သူတွေဘာမှမဆိုအကုန်ပြစ်သွားနိုင်တယ်သိသွားနိုင်တယ်ပတ်စံနဲ့ပတ်သက်တဲ့စီးပွားရေးကြီးပွားရေးတွေဆိုပို့ဆိုးတယ်လူလိန်လူကောက်လူရုံမာတွေအင်မတန်ပေါင်းများနေတဲ့အချိန်မှာထောင်လပေါင်းထနေတဲ့အချိန်မှာငွေရှိတဲ့သူကိုသူတို့တတ်မှာပဲငွေရှိတဲ့သူကိုလူရံမှာပဲငွေရှိတဲ့သူကိုဓမြတိုက်မှာပဲအခုလိုအချိန်မှာတတ်လို့ဘာမှမဖြစ်ဘူးလူ100ယောက်တတ်လဲရတယ်အယောက်100တတ်လဲရတယ်အခုလိုအချိန်မှာဘာမှမဖြစ်တာကောင်းတာနဲ့လဲကာဘာယူလို့ရတယ်သိုးတာနဲ့လဲကာဘာယူလို့ရတယ်နောက်ဆုံးဖမ်းမိသွားလဲထောင်ထဲမှာတပတ်100ရက်ကလွင်အကြာကြီးနေရမှာမဟုတ်ဘူးအဲ့တော့ဘိုးဘိုးပြည်သူတွေကြောက်စရာကောင်းတယ်ငွေရေးကြီးနဲ့လှုပ်တဲ့စီးပွားရေးသမားတွေတတိထားပါရွှေနဲ့ပတ်သက်တဲ့ရတနာကြီးနဲ့ပတ်သက်တဲ့စီးပွားရေးသမားတွေတတိထားပါ
လူရခိုင်ရမယ်ဓမြတိုက်ခိုင်ရမယ်အသက်ခိုင်ရမယ်ဒီအချိန်မှာဟင်းရကစုံကပြည့်ဈေးပေါ်သေးတယ်အသက်တွေကအင်မတန်မှဈေးချိုတယ်ပေါ့နော်ဈေးချိုတယ်အဲ့ဒါကိုတတိထားပါဘဘလိုပြည်သူတွေနော်နောက်တစ်ခုကဟာခါမှာဒီအပီလာမှာစပြီးတော့မိတာကပေးဆောင်ရမယ်ဆိုပြီးတော့ဒါစစ်ကောင်စီကလိုက်လံကျင်ညာတယ်တဲ့အဲ့လိုကျင်ညာပြီးပဲဒါဟာခါရဲ့ဓာတ်အားလိုင်းကြီးကိုဖုံးဖောက်ပလိုက်တယ်ပေါ့ဗျာဖုံးကတော့အဲ့ဒါကြိုက်တယ်ကြိုက်တယ်ကိုပြည်သူတွေအတွက်ကောင်းလဲကောင်းတယ်မကောင်းလဲမကောင်းမကောင်းမှုဆိုတာကကိုပြည်သူတွေမင်းနဲ့အလုံးလုံးနေတဲ့ပြည်သူတွေအရန်ဒုက္ခရောက်သွားမယ်သူပြက်ကိုပြက်ပေါ့အခုဟာကားမျိုးမှာမီးပြက်သွားပြီဆိုရင်ပြည်သူလည်းမီးပြက်မယ်ဒီစစ်ကွေးတွေလည်းမီးပြက်မှာပဲလीသူပြက်ကိုပြက်ပဲဒါပေမဲ့ပြည်သူတွေကတော့မီးမရှိတဲ့အတွက်ကြောင့်ဒုက္ခတော့ရောက်သွားတာပေါ့လျှက်စစ်မီးမရှိတာကတော်တော်လေးဒုက္ခရောက်တယ်အဲ့တော့မတက်နိုင်ဘူးလေသူပြက်ကိုပြက်ပဲပေါ့စစ်ကောင်စီကိုတော့ပတ်စံနေပေးမနေနိုင်ဒီလျှက်စစ်မီးရလို့ရှိရင်လုပ်ငန်းရှင်တွေစီကစစ်ကောင်စီကအခွန်ငွေတွေရနိုင်မယ်ပြည်သူတွေစီကအခွန်ငွေတွေရနိုင်မယ်အဲ့ဒီကအခွန်ငွေတွေနဲ့ဘဲကိုသွားမလဲပြည်သူတွေကိုပဲလက်နက်ခဲယမ်းပြီးကြောက်တွေဝယ်ပြီးပြန်တက်နေတာပဲအဲ့တော့မီးလာတာတဲ့ဆိုင်မီးမလာတာကအဖြစ်ပို့ကောင်းသေးတယ်ဘာဖြစ်လို့လဲမီးလာရင်သူတို့အတွက်လုပ်ငန်းရှင်တွေကုမ္ပဏီတွေစီကအခွန်ငွေတွေရနိုင်မယ်ပြည်သူတွေစီကအခွန်ငွေတွေရနိုင်မယ်အဲ့ဒီအခွန်ငွေတွေနဲ့ပဲပြည်သူကိုပြန်တက်နေမယ်အဲ့တော့ဒီຫນွေဥတော်လိမ့်မှာဖျောင်းနိုင်တဲ့နေအမောင်ကြီးထဲမှာနေရင်တော့တော်လိမ့်မြန်မြန်ပြီးပြောချင်တာသူပြက်ကိုပြက်မီးမရှိတာအဖြစ်တော်လိမ့်မြန်မြန်ပြီးနိုင်တယ်ပြည်သူကတော့ခဏတစ်ပြုတ်ဒုက္ခရောက်သွားမယ်ရောက်သွားမယ်ဒါပေမဲ့အဲ့ဒီကရလာတဲ့အချိုးမြက်ကဘာလဲဆိုစစ်ကောင်စီစီကိုအခွန်ငွေတွေမရောက်တော့ပြည်သူကပေးတဲ့အခွန်ငွေတွေမရောက်တော့ဘူးလုပ်ငန်းရှင်တွေကပ်ပေးတဲ့အခွန်ငွေတွေမရောက်တော့အဲ့ဒါဖုံးဖုံးမလိမ်ဘူးလက်တွေပဲအခုရန်ကုန်တို့မန္တလေးတို့မှာလျှက်စင်ပြီး2နာရီပဲရတဲ့အတွက်ကြောင့်အသေးစားလုပ်ငန်းတွေကအကြီးစားလုပ်ငန်းတွေကအခုထောက်ကုန်ကြပြီဒုက္ခတွေရောက်ကုန်ကြပြီလျှက်စင်ပြီးမရတဲ့အတွက်ကြောင့်ရန်ကုန်မန္တလေးပြည်သူတွေဒုက္ခရောက်တယ်ဆိုလာတွေဝယ်ရတယ်မီးစက်တွေဝယ်ရတယ်ဖျောင်းနိုင်မီးတွေဝယ်ရတယ်ကဲအဲ့ဒီမိမိရတဲ့အတွက်ကြောင့်နိုင်ငံတကာယင်းနှိမ့်နှံတဲ့ကုမ္ပဏီတွေအခုထွက်သွားပြီထွက်သွားတဲ့အတွက်ကြောင့်မင်းအောင်လိုက်ဘာဖြစ်သွားလဲမင်းအောင်လိုက်အခွန်ငွေတွေမရတော့ဘူးရန်ကုန်မန္တလေးမှာမီးပြတ်တဲ့အတွက်ကြောင့်မင်းအောင်လိုက်ပြည်သူတွေစီကအခွန်ငွေတွေမရတော့ဘူးအဲ့လိုအခွန်ငွေတွေမရတဲ့အတွက်ကြောင့်အခုမင်းအောင်လိုက်ပြည်သူကိုတက်ဖို့ဖြတ်ဖို့အတွက်သူ့မှာလက်နက်တွေခဲယမ်းတွေမီးကြောက်တွေဝယ်ဖို့အတွက်ပတ်စံတွေပြက်လာပြီပြက်လာပြီလေအုံးတို့တရေမှာခဏခဏတွေ့နေတာပဲအခုမင်းအောင်လိုက်ရိုက်ခါတွေပြက်လာပြီလိုင်းနဲ့ခရံမီးကြောင့်ရိုက်ခါတွေပြက်လာပြီစီရိုက်ခါတွေပြက်လာပြီဒေါ်လာရိုက်ခါတွေပြက်လာပြီခစ်သစ်အပရိမြင့်သံတောင်းစားဖြစ်လာပြီခက်ခက်တန်တန်ကြီးနဲ့ငတ်ပြက်နေတဲ့သံတောင်းစားဖြစ်နေပြီအဲ့ဒါကပြည်သူအတွက်စိုးကြိုးလည်းရှိတယ်မင်းအောင်လိုက်အတွက်လည်းစိုးကြိုးရှိတယ်ဒါကြောင့်ဖဖုံးတို့လျှက်စစ်မီပြတ်တာကဒါတော်လန်နီးတစ်မျိုးပဲမဲအောင်လိုက်စီကိုအခွန်ငွေတွေမရောက်တော့ဒါကြောင့်ဖျောင်းနိုင်ထုံးပြီးတော်လန်ကြပါဆိုလာနဲ့တော်လန်ကြပါမီးစက်နဲ့တော်လန်ကြပါအဲ့ဒါကိုကတော်လန်ကြီးတစ်မျိုးဖြစ်နေပါတယ်အဲ့ဒါကိုကတော်လန်ကြီးတစ်မျိုးဖြစ်နေပါတယ်ဒါကြောင့်ဘာပဲပြောပြောဒီလျှက်စင်ပြီးပြတ်တာကမင်းအောင်လိုက်စီကိုကြီးမားတဲ့အခွန်အငွေတွေမရတော့ဘူးအဲ့ဒါကနွေဦးတော်လေးကိုမြ мян ပြီးစေတဲ့နီလန်တစ်ခုထဲမှာကိုပါဝင်လာတယ်လို့ဒါဖို့ဖို့ကဖို့ဖို့အမြင်နဲ့တင်ပြတယ်ပေါ့နော်
ဒါကြောင့်ဖဖို့ဒီကနေ့လိုက်ကလေးကိုနောက်ဆုံးညီကုန်းချုပ်အချင်းချုပ်ပြောရရင်မတ်လ20ရက်နေ့နောက်ပိုင်းဒီကနေ့ AB 3ရက်နှစ်ပတ်တာကာလအတွင်းမှာစစ်ခွေးတွေကတက်ရင်ကြီးတွေတက်ရင်ကြီးတွေလောက်အစုလိုက်အပြုံလိုက်ကိုသေလာတာတွေ့ရတယ်ပြီးတော့လက်နက်ခဲယမ်းမီးကြောက်တွေကိုရှားနဲ့ထောင်နဲ့ချီပြီးတော့လှူဒန်းလာတာကိုတွေ့ရတယ်။ပြီးတော့စစ်ခွေးတွေဘက်ကအရှိတမ်းမှာထွက်ပြေးလာတာထွက်ပြေးလာတာကိုတွေ့ရတယ်။စီရီယန်လောက်လာတာတွေ့ရတယ်။အလင်းဝင်လာတာတွေ့ရတယ်။ဒါနှစ်ပတ်တာကာလအတွင်းရဲ့ရလက်ပဲ။ဒါကြောင့်နှစ်နှစ်နဲ့နှစ်လဖြတ်တန်းခဲ့တဲ့ຫນွေဦးတော်လှန်ရေးကအကောင်းဆုံးရလက်ကိုပြောပါဆိုရင်ဒီနှစ်ပတ်တာကာလအတွင်းရဲ့ရလတ်ဟာနှွေဦးတော်လန်ရေးရအကောင်းဆုံးရလတ်လို့ဖဖို့ကသတ်မှတ်လို့ရဖဖို့တို့အရှိမဖြတ်တန်းခဲ့တဲ့နှွေဦးတော်လန်ရေးကရလတ်ဒီကအခုရလတ်လောက်မကောင်းဘူးအခုရလတ်ဟာဇက်တိုက်ဇက်တိုက်ဇက်တိုက်ဆိုသလိုအင်မတန်မှကောင်းတယ်ဒါကြောင့်နှွေဦးတော်လန်ရေးတောက်လျှောက်ဖြတ်တန်းလာခဲ့တဲ့ကာလအပိုင်းခြားအတွင်းမှာဒီနှစ်ပတ်တာကာလအတွင်းဟာအကောင်းဆုံးရလက်ပဲဒါကိုသာဖုန်းဖုန်းတို့ပြည်သူတွေ PDF တွေစက်ထိန်ထားနိုင်မယ်ဆိုရင်ဒါမို့ဒီထက်မကပို့ပြီးတော့ကောင်းတဲ့ရလက်တွေထွက်အောင်လုပ်နိုင်မယ်ဆိုရင်နှွေဦးတော်လည်း2023မှာပြီးကိုပြီး